ဒါထုံးစံနိုင်တော့မရှိပါဘူးဘာလို့ထုံးစံနိုင်လို့ပြောရလဲဆိုတော့မကစ်ကပြစ်တက်တွေအများကြီးရလေသူကဒီမှာတကယ်ညမတကယ်နှလုံးရဲ့ညမတနိုင်ငံလုံးရဲ့အသေးချော်ပေါ့နော်ကျွန်တော်လည်းမကစ်ကိုငယ်လေးတည်းအားပေးတာပေါ့မကစ်ကိုယ်တိုင်အားပေးတာဆိုတော့လူတွေကတော့ထုံးစံနိုင်အိုးကြီးကျန်တဲ့အားပေးချမ်းပါတယ်ပြီးတော့မကစ်ကဒီနေ့လူလေးလောက်တာပေါ့နော်သူဒီနေ့ကူပေါ့ငါတော့နေကူပေါ့ right သာတို့လေးလည်းအများကြီးကြီးပါပဲကျွန်တော်ချင်းစွဲမှာအများကြီးအပီးရမှာမကြည့်ဘူးကျွန်တော်ကလည်းမကြည့်အရိုးပါဘူးအဲကျွန်တော်ငယ်လေးတည်းကကျွန်တော်ကမြန်မာကားကြီးရဆိုတော့ခွေငါရမလားခွေငါရဆိုရင်ကျွန်တော်အမအမတွေကိုခွေသွားငါခိုင်းတာခွေငါဆိုအာမကြည့်ရခွေငါခဲ့မကြည့်ရခွေငါခဲ့မကြည့်ပါတဲ့ရုပ်ရှင်ငါခဲ့ဘယ်လိုပါခေကမကြည့်ကတူကအာ ဘယ်လိုပြောရမလဲအကုန်ကြိုက်တယ်ဆိုတော့အကျင်ပိုင်းအကုန်ကြိုက်တယ်ဆိုတော့ကျွန်တော်အရင်ကဒီစားအကြရတဲ့အိုင်ဒယ်တယောက်ပေါ့တကယ်အရင်နှလုံးနေအများအရင်ခုန်ပါတယ်လို့ခင်ဗျမျိုးသချင်းဆိုမှာပါကျွန်တော်တချင်းအစ်စ်ကိုရိုက်တာ Instagram ဆိုတော့အဒီချင်းလို့လည်းMTV ဒီမီဒီယာဆေးပင်းဟာအMTV လေးရိုက်ပြီးတော့တင်းမှာပေါ့နော်ဆိုတော့ဒီအားလေးကိုလည်းထွက်လာအပြီးပါဘူးဟောမကင်းလို့ဒီတမကအများကြီးလဲ ကျွန်တော်အားပေးပါတယ်လို့ဒီတမကအများကြီးလဲကားကြီးရဲ့ကားနောက်တဲ့အောင်မြင်လဲအောင်မြင်လဲလမ်းစာတွေအများကြီးပို့လို့ပြီးတော့ရှောင်းလိုက်ပါတယ်ကျွန်တော်ဇလန်တို့ရိုက်နေတယ်ပေမန့်တွေမိုးတာအင်ဆိုရဲ့ဒီမြန်မာမီဒီယာဆေးပင်းကစီစဉ်တဲ့ဇလန်တွေရိုက်နေတယ်ပြီးတော့ကျွန်တော်နောက်ထပ်ကန်လန်းတဲ့ရုပ်ရှင်ကားကြီးဇလန်တွေတော့ရှိသေးတယ်ဒါပေမဲ့ကျွန်တော်မသိရပါနဲ့ဘယ်လိုကြည့်ပါဆိုတော့
အာဖယ်ဒီလည်းမလုပ်သေးဘူးလားဒါပေမဲ့ကျွန်တော်အလုပ်ကိစ္စလေးအချိန်မပေးအချိန်တော့အရင်ပေးနေတာသူတို့အတွက်အချိန်မပေးရဘူးအရင်ကကျွန်တော်သူတို့စိတ်ကောက်တယ်ကျွန်တော်မင်းချောက်ပါကျွန်တော်တို့ကတော့အခက်ခဲဆိုတော့အပုံရှိရဲ့ဘာလို့လဲဆိုတော့လူတယောက်ကတုံညာနေပုံစားကြရတယ်ပဲလေဆိုတော့ဘယ်သူမှဆိုကိုကကြိုးစားဖို့အာကိုကဝမ်းစာဖြစ်ဖို့ကကိုတောင်းဝင်ရှိရတဲ့ကြောင့်မလို့ဘယ်ရမဆိုကိုကြိုးစားဖို့ဖြစ်တာပါဆိုတော့ကျွန်တော်ကဘယ်ရမဆိုအမှန်တမ်းပြောရင်မွေးကလေးကဘာမှမတတ်ဘူးဒါပေမဲ့ကိုတက်အောင်ကြိုးစားဖို့အတွက်ဝမ်းစာဖြစ်ဖို့အတွက်ကိုတောင်းဝင်ရှိရတဲ့ကြောင့်မလို့ကျွန်တော်အမြဲကြိုးစားနေပါတယ်အကြီးအလုံးပဲကျေးဇူးပဲတင်ပါတယ်ခင်ဗျာဒီ